Fitter Brown သစ်က California Brew နဲ့ပေါင်းစပ်ထားပြီးအမြင့်တက်မြင်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ့။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။တရုတ်ဆောင်အစိုးရချက်စနိုဦးကဒီနှစ်တကြံတော့ရန်ကုန်မှာပဲရှိမယ်လို့သိရပါဗျ။ရန်ကုန်ကမန်းတက်ကြီးတွေမှာဖျော်ဖြေအစီအစဉ်တွေနဲ့အတူရှိနေမယ့်အကြောင်းကိုတရုတ်ဆောင်အစိုးရချက်စနိုဦးကအခုလိုပဲပြောပါဗျ။ရန်ကုန်ကအမအမ TV4 Likewise ပါလေ Forever စူဒါစေအင်းဒီညမှာရှိမှာပါမ။ရန်ကုန်မှာပဲပေါ့။ဟုတ်ဟုတ်။ဒါဆိုတော့တက်ပါပဲအမဆိုမယ်ဆိုပြီးသွားရင်တော့မချာမဆိုတဲ့ချိန်ညတော့မှအိမ်မှာပဲရှိမှာပါ။ဖြောပြေဖို့အတွက်လည်းတခြင်းပြင်ဆင်ထားတဲ့အကြောင်းနဲ့တကြံ feeling ကိုချစ်စနဦးကအခုလိုပဲပြောပြပါဗျာ။ဒီဝိုင်းတခြင်းလေးတွေရဲ့ပြီးတော့တကြံတခြင်းလေးတွေပေါ့နော်။ဟောဒါဟောရင်းနေရရေရေဆိုကုန်ပြီးတော့ဒေါ်ရိမ်မြို့မယ်တို့ပြီးတော့ဒီဝိုင်းတကြံတခြင်းတွေရဲ့ကိုယ့်အဖေတွေကတခြင်းတွေရဲ့အဲ့ဒါတွေပဲဆိုချင်ပါပါ။ဒီနေ့တော့ပါတယ်ဒီနေ့ကတော့ဟော weekend နဲ့တက်တော့ကတော့အားလုံးတော့ကွဲမရတာဘာလို့ဖြစ်ခဲ့ပေါ့နော်။ဒီနေ့ကတော့ဒါတင်ချတဲ့စီစကားလည်းလုပ်ပေးတယ်။ပြောရရင်တကြံကိုရောင်းတော့မပေါ်စီမဲ့လို့တော့ရှေ့ဆက်ပြီးတော့လည်းအမှုပညာလုပ်တွေကိုပဲစူးစမ်းပြီးလှူဆောင်သွားမယ်လို့သိရပါဗျ။